မျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD က2013ခုနှစ်မှာပထမကြိမ်လူငယ်ညီလာခံကိုကျင်းပခဲ့ပြီးဒုတိယကြိမ်ညီလာခံကိုတော့ဧပြီလ9ရက်နေ့မနေ့ကကျင်းပခဲ့တာဖြစ်ပါတယ်။ညီလာခံတက်ရောက်လာတဲ့လူငယ်262ယောက်ထဲကဗဟိုလူငယ်လုပ်ငန်းအဖွဲ့တွေကိုရွေးကောက်တင်မြှောက်ခဲ့ကြတာဖြစ်ပါတယ်။အဲ့ဒီအခမ်းအနားမှာပါတီရဲ့သဘာဝတိဦးဝင်းထိန်ကနိုင်ငံခေါင်းဆောင်တွေရဲ့လှုပ်ရှားမှုတွေမိန့်ခွန်းတွေကိုလေ့လာကြဖို့နဲ့လှုပ်ရှားမှုတွေမှာတက်တက်ကြွကြွပါဝင်ကြဖို့လူငယ်တွေကိုတိုက်တွန်းခဲ့ပါတယ်။ဒါအပြင်မြန်မာနိုင်ငံရဲ့မျှော်လင့်ချက်ဖြစ်တဲ့ဒေါ်အောင်ဆန်းစုကြည်ဦးဆောင်နေချိန်မှာလူငယ်တွေနိုင်ငံအတွက်စ조사ချဖို့လဲဥဝင်ထိန်ကပြောခဲ့ပါတယ်။လူငယ်တွေဟာတစ်ချိန်မှာနိုင်ငံခေါင်းဆောင်ဖြစ်ရမယ်ဆိုတဲ့စိတ်နဲ့ကြိုးပမ်းကြဖို့ဥဝင်ထိန်ကပြောပါတယ်။တရုတ်သမီးတို့အနေနဲ့အခုတော့လူငယ်မှာပါနေပြီ။တစ်ချိန်မှာ NLD ရဲ့ Easy Job မှာ Easy Job မှာတို့ပါတော့မယ်။နိုင်ငံရဲ့တာဝန်ကိုထမ်းဆောင်တော့မယ်။နိုင်ငံခေါင်းဆောင်ထောက်ထီကြိုးပမ်းရမယ်ဆိုတဲ့အသည့်နဲ့စီစီလုံးရှိရပါလေလာကြပါအခုကျွန်တော်မေးကြည့်တဲ့အခါမှာတက်နေပြီလေပါလာတဲ့ပုံစံတွေတော်တော်များများလာဒီကြရက်တော်တော်များပါတယ်နောက်ဒီကအပြည့်ချုပ်ရှိတဲ့ပုံစံတွေပါတယ်အစိတ်ငယ်တော်လည်းပဲထက်မြက်တဲ့ပုံစံတွေပါတယ်ဆိုတော့ဒါကြတော့ကျွန်တော်ဝန်တာမိပါကောင်းပြီဒီလိုပုံစံတွေပါတဲ့အတွက်ကြောင့်ဒန်နေရီရဲ့အလားလားကောင်းပြီမေလို့ကျွန်တော်ပြောလိုက်တယ်နိုင်ငံခေါင်းဆောင်ဒေါ်ဆန်းစုကြည်လောက်ကန်ရခက်အောင်လှုပ်ဆောင်နေတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုလေ့လာကြဖို့တိုက်တွန်းခဲ့တယ်လို့2008ဖွဲ့စည်းပုံဟာပြင်ဆင်လို့မရအောင်လှုပ်ထားတယ်ဆိုတာကိုသဘောပေါက်လာကြောင်းဦးဝင်းထိန်ကပြောပါတယ်။တကယ်ဆိုတော့မှာဟိုတမန်ကြီးဦးဝင်းမြင့်ပြင်မှုဥက္ကဋ္ဌဒေါ်ဆန်းကြည်ခေါင်းဆောင်တဲ့တရားဝင်စုံမွေးတဲ့ဒီနေ့ကော်မတီအများကြီးစားခဲ့တယ်။ဒေါက်တာဆိုမင်းမောင်လို့ဒေါက်တာမြင့်နိုင်လို့စတော်တွေမှာအများကြီးစားခဲ့တယ်။သို့တော်မအောင်မြင်ဘူး။ကတ္တရိုလ်ကျူပါဘူးဒါလိုပဲဆွေလူငယ်တွေသိပါတယ်ကေ36ပြည်စီပုံမှန်36ပြည်စီဆိုတာပုံမှန်36ရဲ့အဓိကကန့်သတ်ချက်ကဘာလို့ဘုရားဦးပြည်နေရင်ခွန်ဆန်း900ရေလို့ကျော်ထောက်ခံမှာပြင်ပြရတယ်အဲ့တော့သို့တော်တယ်မှာ25ရေအရင်ကတက်မလို့သားလေးကျန်နာပါတီတွေဆိုတော့ကျွန်တော်ရန်ငယ်ကြီးကတစ်ခုတည်းတောင်55ရေလို့မပြည့်တိုင်းနာပါတီတွေရှိတယ်တခြားပါတီတွေရှိတယ်ဆိုတော့ဒီဖွဲ့စည်းပုံဟာလုံးဝပြင်လို့မရအောင်လုပ်ထားတဲ့ဖွဲ့စည်းပုံလို့ကျွန်တော်တဖြည်းဖြည်းနဲ့တော့ပေါက်တယ်။ပြီးခဲ့တဲ့ရက်ပိုင်းက NLD ပါတီခေါင်းဆောင်မှုပိုင်းမှာအပြောင်းလဲတွေရှိခဲ့ပါတယ်။ပါတီဥက္ကဋ္ဌဖြစ်ဒေါက်ဆန်းစုကြည်ဆက်လက်ရှိနေပေမယ့်ပါတီရဲ့ဒုဥက္ကဋ္ဌတွေဖြစ်တော့နိုင်ငံတော်သမ္မတကြီးဦးဝင်းမြင့်နဲ့မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်တို့ကိုတာဝန်ပေးခဲ့တာဖြစ်ပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နဲ့နိုင်ငံတော်သမ္မတဦးဝင်းမြင့်တို့ဟာအစိုးရထိပ်ပိုင်းတာဝန်တွေကိုယူထားရတာကြောင့်လက်ရှိပါတီကိုဦးဆောင်မှာကတော့မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ပဲဖြစ်ပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဒီမိုကရေစီရင်းနဲ့အမျိုးသားပြန်လည်တည်မြဲရေးတို့အတွက်အဟံတားဖြစ်နေတာတွေစင်ကုန်မှုတွေကိုရင်ဆိုင်ဖြစ်ရှင်းမဲ့ဆိုတဲ့စိတ်သက်ရှိကြဖို့ပါတီရဲ့ဒုတိယဥက္ကဋ္ဌနဲ့ဒေါက်တာဇော်မြင့်မောင်ကတိုက်တွန်းခဲ့ပါတယ်။ကျွန်တော်တို့ပေါ်ထားတဲ့တောင်းကခွတ်တောင်းမှာကျွန်တော်တို့အရာရာကိုလိုက်ခွတ်မှာမဟုတ်ဘူး။ဒီမိုကရေစီရေးအတွက်ဆိုရင်စင်ကုန်မှုအားလုံးကိုရင်ဆိုင်ပြီးဖြည့်ရှင်းမယ်ဆိုတဲ့စိတ်သက်အဲ့စိတ်သက်ရှိရမယ်။နောက်တစ်ချက်ကငင်းကြင်းကြီးနဲ့မြို့သားပြန်လဲတက်မြတ်ကြီးအာတာဖြစ်နေတာဒီအားလုံးကိုရင်ဆိုင်ဖြည့်ရှင်းမယ်ဆိုတဲ့စိတ်ဓာတ်ကျွန်တော်တို့မျှော်မှန်းနေတဲ့ Federal Democracy ပြည်တော်စုကြီးပေါ်ပေါက်ဖို့အတွက်အာတာဖြစ်နေတဲ့2010ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအစကျွန်တော်တို့မျှော်မှန်းတဲ့ Federal Democracy ပြည်တော်စုကြီးပေါ်ပေါက်ရေးအတွက်အာတာဖြစ်နေတာဒီအားလုံးကိုရင်ဆိုင်ပြည့်ရှင်းမယ်ဆိုတဲ့စိတ်ဓာတ်ဒီ3ခုစိတ်ဓာတ်3ခုနဲ့ကျွန်တော်တို့ဆက်ပြီးရှောင်လန်းရအောင်ဒီတောင်မှဘသူတွေပေါ်ကြလာမှာခရလူကနေတားလို့တမီလို့လူငယ်တွေရဲ့အခုံးကိုမလွဲမသွေရောက်လာတော့ဒီရောက်လာမဲ့တောင်ကိုထမ်းဆောင်ဖို့အစဉ်နဲ့ပြင်ရပါတော့ပထမကြိမ်လူငယ်ညီလာခံမှာလူငယ်တွေကိုအသက်35နှစ်အောက်လို့သတ်မှတ်ထားခဲ့ပြီးမြဲဒီဒုတိယကြိမ်ညီလာခံမှာတော့အသက်16နှစ်ကနေ30ကျားလို့ပြင်ဆင်သတ်မှတ်ခဲ့တာဖြစ်ပါတယ်။အသက်26နှစ်ရှိပြီဖြစ်တဲ့မတ်မိုးဆန်းစုကြည်ဟာဘိုးလူငယ်ဥဆောင်အဖွဲ့တာဝန်ခံအဖြစ်ရွေးချယ်ခံခဲ့ရပါတယ်။မတ်မိုးဆန်းစုကြည်ဟာရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးညီပူရဲ့တမီးဖြစ်ပါတယ်။လူငယ်လုပ်ငန်းအဖွဲ့ဝင်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါ်နီနီမေမြင့်က NLD ပါတီမှာလူငယ်တွေကိုနေရာပေးအားထားမှုတွေရှိကြောင်းပြောပါတယ်။လူငယ်တွေကတကယ်နေရာရလာပြီလားလို့ဆိုရင်ကျမတို့ကတကူကလေးရမှုချထားတဲ့အရာရှိပါတယ်။အင်္ဂလိပ်ကကျမတို့ကောင်းဆောင်ပြောတဲ့ဟာလည်းရှိရပါပဲ။ကျမတို့က
ကိုယ်စလဲရွေးရကြတဲ့လူငယ်တို့တို့သူတို့တိုင်းရင်သားတို့ဆိုလူငယ်ဥစားပေးထားတာရှိပါတယ်။သက်ဆိုင်ရာသက်ဆိုင်ရာကျွန်တော်တို့တိုင်းနေပြည်နယ်အစစ်စင်အလုံးမှုဆောင်အစစ်စင်နဲ့မှာလည်းလူငယ်တွေလည်းရှိပါတယ်။နောက်ပြီးတော့မှစီတန်အခုလူငယ်ဖွဲ့စည်းလိုက်တဲ့အခါမှာလည်းလူငယ်တွေသက်ဆိုင်ရာကိုစီကိုစီတောင်းဝန်နဲ့ပေါ့နော်သူတို့အခန့်ကဏ္ဍတွေမှာတော့လူငယ်တွေရှိကြပါတယ်။NLD ပါတီမှာလူငယ်အင်အား 9,000 ကျော်ရှိပြီးအဲ့ဒီထဲကမြို့နယ် KI ပြည်နယ်နဲ့တိုင်းအဆင့်တွေမှာလူငယ်ပေါင်း 9,000 ကျော်ကိုတာဝန်ပေးရပြီဖြစ်တယ်လို့သိရပါတယ်။နိုင်ငံတည်ဆောက်ရေးမှာလူငယ်တွေပါဝင်လာပြီးနိုင်ငံရေးကိုပုံမစိတ်ဝင်စားလာဖို့အတွက်အဲ့ဒီလူငယ်ကိုယ်စားလှယ်တွေကစီယုံရေးတာဝန်တွေကိုထမ်းဆောင်ရမှာဖြစ်ပါတယ်။ပါတီခေါင်းဆောင်ဒေါ်ဆန်းစုကြည်ဟာလူငယ်တွေအပေါ်မှာမျှော်လင့်ချက်ကြီးမားပြီးလူငယ်ကဏ္ဍကိုတာဝန်ယူထားတာဖြစ်တယ်လို့သိရပါတယ်။ NLD ပါတီဟာလူငယ်တွေရဲ့အခန့်ကဏ္ဍလူငယ်တွေရဲ့စွမ်းရည်နဲ့လူငယ်တွေဟာတိုင်းပြည်ရဲ့အနာဂတ်ခေါင်းဆောင်တွေဖြစ်တယ်လို့ယုံကြည်တာကြောင့်လူငယ်မျိုးဆက်တစ်တွေကိုငွေထုတ်ပေးတာဖြစ်တယ်လို့ဒေါက်တာဇော်မြင့်မောင်ကပြောခဲ့ပါတယ်ခင်ဗျာ။